မွန်ပြည်နယ်ရင်းမြစ်နယ်မြောက်ပိုင်းကော့တွတ်ကျေးရွာအုပ်စုထဲကကုတုစိတ်မှာမိရှုဖျက်ဆီးခံလိုက်ရတဲ့စစ်ကောင်စီရဲ့ကားတုံးစီအတွက်ရောချင်းငွေပေးဖို့စစ်ကောင်စီတပ်ဖက်ကတောင်းခံလာတယ်လို့ပြောပါရယ်ပြီးခဲ့တဲ့မေလ3ရက်နေ့နေ့လယ်ပိုင်းကကုတုစိတ်မှာမိရှုဖျက်ဆီးခံလိုက်ရတဲ့စစ်ကောင်စီကားတုံးစီအတွက်စက်တိန်300ပေးရမယ်လို့အုတ်ချုပ်ရင်းမှုကနေတစဉ်စစ်ကောင်စီတပ်ဖက်ကတောင်းခံလာတာလို့စေအိမ်မှုတစ်ယောက်ကပြောပါရယ်ကလကုတ်ကျွန်းတိုက်ပွဲကိုစစ်ကူတွားပေးခဲ့တဲ့မော့ကနယ်ခြေဆိုင်စစ်ကောင်စီတပ်ဖွဲ့ဝင်တွေစီးလာတဲ့ကားတုံးစီးကိုကတုကတုစိတ်မှာရပ်ထားခဲ့တာဖြစ်ပါတယ်။အဲ့ဒီကားကိုတော်လန်ရေးပူပေါင်းတပ်ဖွဲ့တွေကမီးရှို့ဖျက်ဆီးခဲ့တာလို့ဒေသခံတွေကဆိုပါတယ်။ရေမျိုးနယ်မြောက်ပိုင်းကလကုတ်ကျွန်းမှာအခြေစိုက်ထားတဲ့စစ်ကောင်စီအမြောက်တပ်ကိုမွန်ကရင်နဲ့ PDF တော်လန်ရေးပူပေါင်းတပ်ဖွဲ့တွေကမေလ၂ရက်နေ့နဲ့၃ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။